ကိုယ့်ရဲ့ YouTube channel ကိုနိုင်ငံဘယ်လိုပြောင်းလဲမေးထားတာလေးရှိလို့ပြောပြပေးပါမယ်။ကျွန်တော်ဖုန်းနဲ့ပဲအလွယ်တကူလုပ်လို့ရတာဖြစ်တဲ့အကြောင်းကိုဖုန်းနဲ့ပဲပြပါမယ်။ဒီဗီဒီယိုကို screen အပြည့်လေးတော့ချက်ကြည့်လို့ပါလိမ့်မယ်။ဟုတ်ကဲ့ပါအရင်ဆုံးဒီ YouTube channel ကိုနိုင်ငံပြောင်းမယ်ဆိုလို့ရှိရင်ကိုယ့်ဖုန်းထဲမှာရှိတဲ့ browser တစ်ခုခုထဲမှာ YouTube Studio ဆိုပြီးတော့ရိုက်လိုက်ပါ။ကျွန်တော်ကတော့ Chrome နဲ့ပဲပေါ့နော်။ Chrome နဲ့သုံးပါတယ်။ဟုတ်ပြီ YouTube Studio ရိုက်ပြီးသွားရင်အဲ့ထဲကိုဝင်လိုက်ပါ။ဝင်ပြီးသွားပြီဆိုရင်အပေါ်ဆုံးမှာ YouTube Studio ဆိုတဲ့ဒီ studio.youtube.com ဆိုတဲ့ website လေးရှိပါတယ်။အဲ့ထက်ကိုနှိပ်လိုက်ပါ။နှိပ်ပြီးသွားပြီဆိုလို့ရှိရင်ကို channel ကိုဒီ owner ဖြစ်ခြင်ထားတယ်။ဒီ gmail နဲ့ password နဲ့ရိုက်ရပါမယ်။ကျွန်တော်ကအဲ့အစင်လေးကိုကြော်လိုက်မယ်ပေါ့နော်။ဒါဆိုလို့ရှိရင်အဲ့ gmail password ရိုက်ပြီးသွားပြီ YouTube Studio ရောက်သွားပြီဆိုလို့ရှိရင် studio ရဲ့အောက်ဆုံးမှာဒီအောက်ဆုံးပေါ့နော်ဘယ်ဘက်တောင်လေးမှာဒီမှာ setting ပုံလေးရှိပါတယ်အဲ့ဒီ setting ပုံလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုလို့ရှိရင်ဒီဘေးမှာပေါ်လာတဲ့စာရီးထဲက channel ကိုရွေးလိုက်ပါ channel ကိုရွေးပြီးသွားပြီဆိုလို့ရှိရင်ညာဘက်လေးမှာဒီမှာဒီ country of residence ဆိုပြီးတော့ရှိပါတယ်အမှမြားလေးရှိတယ်အဲ့မြားလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုလို့ရှိရင်အမှနိုင်ငံတွေအများကြီးပဲတန်းစီပေါ်လာပြီအဲ့နိုင်ငံတွေထဲမှာကိုပြောင်းပြန်တဲ့နိုင်ငံကိုရွေးပြီးတော့ဒီ save ကိုနှိပ်လိုက်ပြီဒါဆိုရင်နိုင်ငံပြောင်းတဲ့အစင်ပြီးသွားပါပြီပြီးသွားရင်အပေါ်က general လေးကိုနှိပ်ပြီးတော့ကြည့်နှိပ်ပြီးကြည့်မယ်ဆိုလို့ရှိရင်လည်းအဲ့နိုင်ငံရဲ့ကိုပြောင်းတဲ့နိုင်ငံရဲ့ငွေကြေးပုံစံလေးပေါ်နေပါလိမ့်မယ်ဒါဆိုရင်တော့ကို YouTube channel ကိုနိုင်ငံပြောင်းတဲ့နေလေးပြီးပါပြီ